ကျွန်းနေပြပါမိကပြုံးနေငါထွက်တော့မိကတင်မိကနေပြီးတော့မိကသုံးမယ်မိကချစ်ဆုံးမဲ့အဲ့ဒီတစ်ချက်ဖြစ်မုံမသွားလို့ဟိုရှင်လူမင်းရဲ့စိတ်ကဆက်ချစ်အောင်မလာလို့မင်းလာကငါရှိတွေ့လည်းမချက်ဖြစ်ရုံမရလို့တရားတိုင်းထွက်ချီပေးပါမင်းအိမ်ရှိကပတ်ပလီဖုန်းနာကို Tesi me do chen ne ne chen la, ye ma la ne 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 ye sao na bi ba ko, mu ye ga ba ne.